Shorty ရဲ့ Yokoso Shorty ကနေကြိုဆိုပါရစေပေါ့နော်အဲ့တော့ဒီနေ့မှာကျွန်တော်တို့ခန်းကြီးလေးတွေမှတ်ကြမယ်ဗျာအခန်းကြီးမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ R5 R4 level အတွက်ဒီ video file လေးဖြစ်ပါတယ်ပေါ့အဲ့တော့ပထမတစ်လုံးဒီဘက်မှာကြည့်မယ်ဆိုရင် Miki ဆိုတဲ့ညာဘက်ဆိုတာရှိတယ်ပေါ့နော်နောက်တစ်ခုက Hidari ဆိုတာဘယ်ဖက်ရှိတယ်နောက်တစ်ခုက Ishi ဆိုတဲ့ကြောက်ခဲလေးဒီသုံးလုံးလေးကကျွန်တော်တို့မှားတတ်တယ်ပေါ့နော်သုံးလုံးလေးကဘယ်လိုလေးမှတ်ကြမလဲကျွန်တော်တို့ဟုတ်ပြီပထမတစ်လုံးကျွန်တော်ညာဘက်ကိုကြည့်မယ်ဗျာညာဘက်ကိုကြည့်မယ်ဆိုလို့ရှိရင်ပထမဒီဘက်မှာကျွန်တော်ရေးပေးမယ်ဒီဘက်မှာပေါ့နော်တန်းဆွဲမယ်ပြီးရင်ဒီလိုမျိုးဆွဲမယ်ပြီးလို့ရှိရင်အောက်ကဗဇက်လေးဆွဲပြလိုက်မှာပေါ့နော်ဒီတန်းလေးနဲ့အောက်ကဗဇက်လေးနဲ့ဆွဲပြလိုက်တယ်အဲ့တော့ဗဇက်ရှိတာကျွန်တော်ညာဖက်လက်နဲ့ပဲထမင်းစားတယ်ပေါ့ဗျာညာဖက်လက်နဲ့ထမင်းစားတာဒါညာဖက်ပေါ့ဗျာထမင်းစားတာဆိုတော့ဗဇက်ထည့်တယ်ဆိုတော့ညာဖက်အဲ့လိုလေးမှတ်မယ်ဒုတိယတစ်လုံးလေးမှတ်မယ်ဒုတိယတစ်လုံးလေးကဒီမှာအောက်ကလေကျွန်တော်တို့ခတ္တခဏရဲ့အဲဆိုတဲ့ဟာလေးလीအဲဆိုတဲ့ဟာလေးကိုဒါဘယ်လိုလေးမှတ်မလဲဝိတ်တုံးလေးလို့မှတ်ကြမှာနော်ဝိတ်တုံးလေးဘယ်ဖက်လက်ကဝိတ်တုံးလေးမှာပြီးတော့ညာဖက်လက်ကထမင်းစားမယ်ဗဇက်တဲ့ကိုထမင်းထည့်တယ်ဒီလိုလေးမှတ်ထားလိုက်ရင်ဒါဟီတာရီနဲ့မီဂီနဲ့ပြီးသွားကဲနောက်တစ်ခုကလွယ်လွယ်လေးပဲအဲ့မှာအပေါ်ကဒီမီဂီပေါ့နော်ညာဖက်ကိုမှသူကညာဖက်ကိုမှဘာဖြစ်လဲဆိုတော့ထိတ်ကဒီအပိတ်ကလေးမပါတော့ဘူးအဲ့တော့အပိတ်ကလေးကမပါတော့ဘူးဆိုပြီးတော့အဲ့တော့ဒီဘက်မှာအောက်မှာရေးမယ်တစ်ချက်ရေးမယ်ပြီးရင်အောက်ကိုတစ်ချက်ဆွဲမယ်ပြီးရင်ဗဇက်လေးခုရှိလေးဆွဲပြလိုက်မယ်ပေါ့နော်ဒီထိတ်ကဒီအတန်လေးတော့မပါတော့ဘူးပေါ့နော်အဲ့လိုလေးမှတ်ထားမယ်အဲ့တော့ပထမဆုံးဟီကီမှာဒီပေါ့နော်မီကီမှာဆိုလို့ရှိရင်မီကီဆိုရင်ဒါညာဘက်သူ့ရဲ့အုံးရော်မီကဒါဥရှိတယ်ယူဆိုတာရှိရပါတော့အဲ့တော့ဒီဘက်ဆန်ဒါဆိုရင်တဲ့မီကီတဲ့ဆိုရင်ညာဘက်လက်နောက်တစ်ခုကစာယူဆိုလို့ရှိရင်ဘေးညာပေါ့နော်စာယူစာဒါအုံးရော်မီရဲ့စာပေါ့နော်ဒီကတော့ကျွန်တော်တို့ဟိုပါပေါ့ဒီအောက်မှာပါတဲ့ဒီစပေါ့နော်စရယ်ဒီက u ရယ်ပေါ့နော်အဲ့လိုဝင်းရောင်မီလေးပေါက်ထားတာပေါ့ကဲဟီတာရီမှာဆိုရင်ပဲဟီတာရီတဲ့ဆိုရင်ဘယ်ဖက်လက်ဟီတာရီတဲ့ဘယ်ဖက်လက်နောက်တစ်ခုကဒီမှာစပေါ့နော်စဆိုတာရှိတယ်အဲ့တော့စာယူဆိုရင်ဘယ်ညာပေါ့နော်ဒီမှာဆိုရင်ဆဲဆိုရင်ဘယ်ကို꿰တာကိုပြောတာနော်ဘယ်ကို꿰တာပြောတာနောက်တစ်ခုက ichi ဆိုလို့ရှိရင်ကျွန်တော်ကြောက်ခဲမှာအုံးရော်မီရပါတယ်ဆဲခိဆိုတာရှိတယ်နောက်တစ်ခုရှက်ခုဆိုတာရှိတယ်ပေါ့နော်နောက်တွဲလုံးလေးတွေမှတ်ကြမယ်တွဲလုံးလေးမှာဆိုရင်ခိုးရှိဆိုတာကြောက်ခဲလုံးလေးတွေကြောက်ခဲလုံးလေးတွေကိုပြောတာခိုးရှိပေါ့နော်နောက်ဒီဘက်မှာဆိုရင်ဟိုးစက်ကီဆိုရင်ကြောက်မြက်ရတနာကိုပြောတာဖြစ်ပါတယ်အဲ့တော့ဒီသုံးလုံးလေးကိုတခြားလေးမှတ်ထားမယ်ဆိုရင်ဒါခန်းကြီးတစ်လုံးရတယ်ဆိုတာနဲ့နောက်ထပ်နှလုံးမှာတွဲပြီးတော့မှတ်မိမှာဖြစ်ပါတယ်အမေခန်းကြီးဒီမှာဆိုရင်ပထမဗီဒီယိုမှာတော့ဒါခန်းကြီးသုံးလုံးပေါ့နော်ဟီတာရီမီဂီရဲ့အီချီရဲ့ဆိုတဲ့ဒီဘက်မှာဆိုရင်ကျွန်တော်ဟီတာရီနဲ့ဒီဘက်ကစွန်းဆိုင်ဆိုတဲ့ဒီခန်းကြီးလေးနဲ့ကတူတတ်တယ်ပေါ့နော်အဲ့ဒါလေးနည်းနည်းပုံစံလေးတွေ꿰မယ်ပေါ့နော်အဲ့ဒါလေးတစ်ချက်မှတ်ကြမယ်ပေါ့အဲ့တော့ပထမတစ်လုံးကတော့ဟီတာရီဆိုတာသိပြီးပါပြီပေါ့နော်ဟီတာရီကဒါ weight တုံးမာတဲ့လက်ကိုဟီတာရီလို့ပြောပဲပေါ့နော်နောက်ကအဲပေါ့နော်အဲ့တော့ဟီတာရီတဲ့ဒါကတော့ဘယ်ကွပထမတော့ဗီဒီယိုဖိုင်မှာကျွန်တော်တို့ပြောပြီးပါပြီလေ့လာပြီးပါဒီဘက်ကသူ့ရဲ့ဟာအာရူဆိုတာရှိတယ်နောက်တစ်ခုကဇိုင်းဆိုတာရှိတယ်ပေါ့နော်အဲ့တော့သူ့ရဲ့ပုံစံလေးကိုကြည့်ကြည့်အောင်သူ့ရဲ့ပုံစံလေးကပထမတစ်ချက်ဆွဲမယ်နှစ်ချက်ပြီးလို့ရှိရင်အောက်ကဒုတ်ချောင်းလေးတစ်ချောင်းဆွဲမယ်ပေါ့နော်သူကတော့ဟီတိုဆိုတဲ့လူပုံစံမျိုးလေးဖြစ်သွားမယ်ပြီးလို့ရှိရင်ဒီဘက်ကဒီဒိုပေါ့နော်ဒီမြေကြီးခန်းကြီးလေးထည့်လိုက်မယ်ပေါ့နော်မြေကြီးခန်းကြီးလေးထည့်လိုက်မယ်ဆိုလို့ရှိရင်ဒါဇိုင်းဆိုတဲ့ဟာရှိမယ်အာရုဆိုတဲ့ဟာရှိမယ်ပေါ့နော်အဲ့တော့ဇိုင်းကတော့အတုံးများတယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင် gain sign ဆိုလို့ရှိရင်လက်ရှိကာလာမျက်မှောက်ကာလာကိုပြောတာလက်ရှိအရှင်နေပြောတာပေါ့နော် gain sign ပေါ့နော်နောက်တစ်ခုက sun sign ဆိုလို့ရှိရင်တည်ရှိမှု sun sign ဆိုရင်တည်ရှိမှုပြောတာအဲ့တော့ဒီနှစ်ခုလေးကိုတေချာလေးမှတ်ပါမြေကြီးလေးပါမယ်ဆိုရင်လက်ရှိအနေအထားတည်ရှိမှုတွေကိုပြောတာဖြစ်ပြီးတော့ဒီဟီတာရီယာကျတော့ကျွန်တော်တို့အဲဆိုတာဟာလေးရှိရပေါ့နော်သူကတော့ဘယ်ဖက်လက်ကိုပြောတာဖြစ်ပါတယ်အခန်းကြီးလေးတွေမှတ်မယ်ဆိုလို့ရှိရင်ပထမတစ်ခုအနေနဲ့ဒီမှာဟီတိုဆိုတဲ့လူစကဲခန်းကြီးလေးရှိတယ်နောက်တစ်ခုက hairu ဆိုတဲ့ win နေဆိုတဲ့ခန်းကြီးလေးဖြစ်တယ်နှစ်ခုလုံးကလေတူသလိုနဲ့မတူဘူးပေါ့နော်အဲ့တော့ဟီတိုလေးကိုအရင်ဆွဲပြမယ်ဟီတိုကဘယ်ဖက်ကနေပြီးတော့အခြေလေးတစ်ချက်ဆွဲမယ်ပြီးလို့ရှိရင်အလဲကနေပြီးအောက်ကိုဒုတ်ချောင်းလေးဆွဲလိုက်မယ်ဒါကဟီတိုနောက် hairu ဆိုတဲ့ win ဒီဆိုတဲ့ခန်းကြီးလေးကြတော့သူကလည်းပြမယ်ဆိုလို့ရှိရင်ဘယ်ဖက်ကနေပဲအရင်ဆွဲရတစ်ချက်ဆွဲမယ်သူကတူတူလေးဆွဲမယ်ဒုတိယတစ်ချက်မှာသူကထိတ်ကနေရှည်လေးဆွဲမယ်ပေါ့နော်ဒါမှမတူဘူးပေါ့နော်အဲ့တော့သူကကွန်ပျူတာမှာရေးမယ်ဆိုရင်တော့ဒီလိုမျိုးလေးပဲတွေ့ရလိမ့်မယ်ပေါ့နော်အဲ့တော့ဒါကဟီတာရီဒါဟီတိုဆိုတဲ့လူဖြစ်ပြီးတော့ဒါကတော့ဟာရီဒူဝင်ဒီဆိုတဲ့ခန်းကြီးလေးဖြစ်ပါတယ်အဲ့တော့သူ့ကိုဝင်းရော်မီခွင်းရော်မီလေးကြည့်မယ်ဆိုရင်ဒါခွင်းရော်မီနဲ့ဆိုရင်ဟီတိုဆိုတဲ့ဟာရှိတယ်နောက်တစ်ခုခွင်းရော်မီဆိုရင်ဂျန်ပေါ့နော်နောက်တစ်ခုကနင်းဆိုဂျင်ပေါ့နော်ဂျင်ရဲ့နင်းရဲ့ဆိုပြီးရှိတယ်ဟီတိုရဲ့ဂျင်ရဲ့နင်းရဲ့အဲ့တော့ဒီမှာဆိုလို့ရှိရင်ဖတ်မယ်ဆိုရင်ဂိုင်းကုကုဂျင်ဆိုရင်နိုင်ငံခြားသားကိုပြောတာဖြစ်တယ်နောက်တစ်ခုကစာနင်းဆိုရင်လူ3ယောက်ကိုပြောတာဖြစ်တယ်ပေါ့နော်အဲ့တော့နောက်မှာ haidu ဆိုတဲ့ဟာလေးရှိတယ် haidu ကတော့ဒါ
တရုတ်ဂျပန်အတန်ပဲဖြစ်ပါတယ်ပေါ့နော်ဂျပန်အတန်ပဲဖြစ်တယ်နောက်တစ်ခုခွန်းရောအုံးရောမီနဲ့ဆိုရင် U ဆိုတဲ့ဟာရှိတယ်ပေါ့နော်အဲ့တော့အောက်မှာတွဲလုံးလေးကြည့်မယ်iri gushi ဆိုရင်အပေါက်ဝင်ပေါက်ကိုပြောတာ iri gushi ဝင်တဲ့အပေါက်နောက်တစ်ခုက new in ဆိုလို့ရှိရင်ဆေးရုပ်တက်တာကိုပြောတာပေါ့ဖြစ်ပါတယ်ပေါ့နော်အဲ့တော့ hito ကဒီအရှိအတိုလေးတွေခွဲပြီးတော့ဒါဒီတစ်ခုလေးကိုတရားလေးမှတ်ထားမယ်ဆိုရင်ဒါခန်းကြီးတုတ်တဲ့ရတာနဲ့ရမှာဖြစ်ပါတယ်ဆိုဒီခန်းကြီးလေးမှာတော့ကျွန်တော်တို့ဒီပေါ့နော်ဘာခန်းကြီးလေးလေးဆိုလို့ရှိရင်ကျွန်တော်တို့ဒီမြေကြီးခန်းကြီးလေးနဲ့နောက်တစ်ခုစစ်တီခန်းကြီးပေါ့နော်စစ်တီခန်းကြီးလေးရှိဆိုတဲ့ဟာလေးနဲ့ဒါတူတက်တယ်ပေါ့နော်အဲ့တော့ပုံစံလေးကတော့အတူတူပဲဆွဲပုံလေးကအတူတူပဲပေါ့နော်ဒါပေမဲ့အတူအရှိလေးတွေနည်းနည်းလေးစကားပြောတယ်ပေါ့နော်အဲ့တော့မြေကြီးခန်းကြီးကတော့ပထမတစ်ချက်ကတော့တိုမယ်အောက်ကအချက်မှာပိတ်မှာရှည်မယ်အဲ့တော့စစ်တီပညာရှိခန်းကြီးရှိဆိုတဲ့ဟာလေးကြတော့သူကအပေါ်ကရှည်မယ်ဒုတ်6ဆွဲမယ်အောက်ကတူလေးဆွဲမယ်ပေါ့နော်ဒီလိုမျိုးလေးတွေခွဲရမယ်အဲ့တော့သူ့ရဲ့ဒါဥယျာဉ်မီလေးဆိုရင်ဒါမြေကြီးခန်းကြီးစင်စစ်ရှိမြေကြီးကိုပြောတယ်နောက်တစ်ခုကဒီဥယျာဉ်မီနဲ့ဆိုလို့ရှိရင်ဒါဒိုတို့တိုတို့ဆိုပြီးတော့ဖတ်တယ်ပေါ့နော်နောက်တစ်ခုကနေပြီးတော့တိုရှိဆိုရင်မြေနေရာတိုရှိဆိုရင်မြေနေရာဖြစ်တယ်နောက်တစ်ခုကဒိုယောဘီစနေနေ့နော်ဒိုယောဘီကစနေနေ့ကဲနောက်တစ်ခုကရှိတယ်ရှိဆိုလို့ရှိရင်ဘူးရှိဆိုရင်ဆာမူရိုင်းစစ်တီတွေကိုဘူးရှိလို့ခေါ်တယ်ပေါ့နော်ဟိုတော့ကဘူးရှိဆိုတာဆာမူရိုင်းစစ်တီတွေကိုပြောတာနောက်တစ်ခုကဘင်ဂေါရှိဆိုရင်ရှေ့နေကိုပြောတာဘင်ဂေါရှိရှေ့နေပေါ့နော်အဲ့တော့ဒီကတော့ဒါပညာရှိတွေစစ်တီတွေကိုကိုစားပြုတာကရောက်အပေါ်ကရှေ့မယ်မြေကြီးတွေစနေနေ့တွေပြောမယ်ဆိုရင်အပေါ်ကတိုမယ်ပေါ့နော်ဒီလိုမျိုးလေးမှတ်ထားမယ်ဆိုရင်ခန်းကြီးတစ်လုံးရတာနဲ့နောက်ထပ်တစ်လုံးလည်းထပ်တီးသွားမှာဖြစ်ပါတယ်ခန်းကြီးလေးတွေမှတ်မယ်ဆိုလို့ရှိရင်အပေါ်ကဒီမှာတူရလေးတွေရှိရပေါ့နော်အဲ့တော့1000ဆိုတဲ့ခန်းကြီးလေးရဲ့နောက်တစ်ခုအလျှောက်လှမ်းသည်ဆိုတဲ့ခန်းကြီးလေးတွေကပုံစံလေးတွေကတူတယ်ဒါပေမဲ့ဆွဲချက်လေးတွေကမတူဘူးပေါ့နော်အဲ့တော့ပထမတစ်ချက်အနေနဲ့ကျွန်တော်ဒီရှိပေါ့ဟောပါပေါ့နော်ဒီ1000စမ်းပေါ့နော်ရှိစမ်းကိုကျွန်တော်အရင်ဆွဲပြမယ်အဲ့တော့ပထမတစ်ချက်အနေနဲ့ဘယ်ဘက်ကနေညာဘက်ကနေဘယ်ဘက်ကိုတစ်ချက်စောစောလေးဆွဲမယ်ပြီးရင်တစ်ချက်အောက်ကနေပိတ်ပြီးခါမှအောက်ကိုတစ်ချက်ဆွဲမယ်ပေါ့နော်ဒီကောင်မအောက်ကဒီခန်းကြီးလေးမှာကြတော့ဟိုစုဆိုတဲ့ခံဆိုတဲ့ခန်းကြီးလေးကြတော့သူကတော့ဘယ်ညာဘက်ကနေဘယ်ဘက်မဆွဲဘဲနဲ့ဘယ်ဘက်ကနေညာဘက်ကိုပဲဆွဲရမယ်ပေါ့နော်အဲ့လိုမျိုးဆွဲပြီးခါမှအလဲကနေပြီးအောက်ကိုပိတ်ချလိုက်တယ်ပေါ့နော်အဲ့တော့ဒုတ်ချောင်းလေးနဲ့ဒါအဝတ်တွေပါညာလှမ်းမယ်ပေါ့နော်အဝတ်တွေပါညာလှမ်းမယ်ဆိုတဲ့ပုံစံမျိုးလေးဖြစ်မယ်အဲဒီနှစ်ခုလေးကပုံစံလေးတွေကတူတတ်တယ်ပေါ့နော်ဒါမှားပြီးဖတ်တတ်လို့တူကတော့ခွင့်ရမီနဲ့ဆိုရင်ရှိအုံရော်မီနဲ့ဆိုရင်စမ်းပေါ့နော်အဲ့တော့ဒီမှာစမ်းစင်းဆိုရင်3000ပေါ့နော်နောက်တစ်ခုစမ်းနင်းဆိုရင်2ပေါင်1000နောက်တစ်ခုဟိုစုဆိုလို့ရှိရင်ကျွန်တော်တို့လှမ်းတာပေါ့နော်အဝတ်တွေပါတွေချိန်နဲ့နေပြီးလှမ်းတာဖြစ်တယ်နောက်တစ်ခုခံဆိုတဲ့အုံရော်မီတန်ရှိတယ်ဒီမှာဆိုရင်ဟီမိုနိုဆိုရင်အရှောင်းလန်တာတော့အသားတွေငါးတွေကိုပြောတာဖြစ်တယ်ပေါ့နော်နောက်တစ်ခုကဂျက်ခံဆိုတာအနှဲငယ်ကိုပြောတာဖြစ်ပါတယ်အဲ့တော့တစ်လုံးရပြီဆိုရင်နောက်တစ်လုံးရမှာဖြစ်ပါတယ်ဒီနဲ့1000ကိုစားပြုတဲ့ဖန်ကြီးရဲ့နောက်တစ်ခုကဘက်တွေနီလန်းတွေကိုပြောတဲ့ခန်းကြီးလေးတွေပုံစံလေးကြည့်ရတဲ့တူတယ်ပေါ့နော်အဲ့တော့တူပုံတူနီးလေးကဘယ်လိုလေးဖြစ်တယ်ဆိုတော့တစ်ခုလေးပဲကွာသွားတယ်အဲ့တော့ပထမတစ်ချက်အနေနဲ့ကျွန်တော်စမ်း1000တန်ကိုဆွဲပြအောင်တစ်ချက်နှစ်ချက်သုံးချက်ရဲ့နောက်တစ်ခုကဒီအပေါ်ကတစ်ချက်နှစ်ချက်သုံးချက်ပြီးမှရှီကာတာလေးပုံစံမျိုးလေးနဲ့လာတာပေါ့နော်အဲ့တော့ဒီနေရာလေးပဲကွာသွားတာဖြစ်တယ်ပေါ့နော်အဲ့တော့ဒီဟာလေးကတေချာလေးမှတ်ထားမယ်ပေါ့နော်အဲ့တော့စမ်းမှာထိတ်မပါဘူးဒီဘက်ဘက်တို့ဟိုးတို့မှာကြာရင်အပေါ်ကထိတ်မှာဖုံးလေးပုံစံမျိုးလေးနဲ့ဒုတ်ချောင်းလေးပါတယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒါသူကတော့ခွန်းရော်မီမရှိဘူးအုံရော်မီမှာဆိုရင်မန်ဘန်ပေါ့နော်ဒီလိုမျိုးအတန်ရှိမယ်အဲ့တော့ ishiman ဆိုလို့ရှိရင်ရန်တသားเนาะ man ichi ဆိုရင်မတော်တဆဖြစ်ခဲ့လျင်ဆိုတဲ့ပုံစံမျိုးဖြစ်မယ်ပေါ့နော်နောက်တစ်ခုဒီကခတ်တနီလန်းတွေဒါဟိုးဆိုတဲ့နီလန်းတွေဘက်တွေပေါ့နော်ဒီလိုမျိုးတွေပြောတာအဲ့တော့အာနိုခတ်တဆိုရင်ဟိုပုတ်ကိုပေါ့နော်ဟာနိုခတ်တနောက်တစ်ခုကယောမီခတ်တဆိုရင်ဖန်နီယောမီခတ်တဆိုရင်ဖန်နီပေါ့နော်အဲ့တော့ဒီထိတ်ကတစ်ချောင်းလေးပဲကွာသွားတာဖြစ်ပါတယ်တေချာလေးမှတ်ပါနော်ဒီပထမတစ်လုံးအနေနဲ့နေခန်းကြီးရဲ့နောက်တစ်ခုကအဖြူရောင်ဆိုတဲ့ခန်းကြီးလေးရပုံစံလေးရတူတယ်ပေါ့နော်ထိတ်ကတစ်ချောင်းပဲကွာသွားတာအဲ့တော့နေဆိုရင်တစ်ချက်နှစ်ချက်သုံးချက်လေးချက်ပြီးပြီအဖြူရောင်ဆိုတဲ့ခန်းကြီးကြတော့အပေါ်တစ်ချက်ပိုပါတစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်ဒီပုံစံမျိုးလေးဖြစ်သွားမယ်ပေါ့နော်အဲ့တော့ပထမဆုံးအနေနဲ့သူ့ကိုကြာရင် he be ဆိုတဲ့အတန်ထွက်မျိုးရှိမယ်နောက်တစ်ခုကဆိုတဲ့အတန်ထွက်မျိုးရှိတယ်နောက်တစ်ခုကဒီအုံရော်မီနဲ့ဆိုလို့ရှိရင်နီရှိတို့เนาะဆွရှိတို့ဒီလိုမျိုးအတန်ထွက်တာရှိတယ်တွဲလုံးလေးကြာရင်နီဟွန်းဆိုရင်ဂျပန်နောက်တစ်ခုကနီရှိယောပြီးဆိုရင်တလင်းကုန်တွေကိုပြောတာနောက်ဒီကအဖြူရောင်ခန်းကြီးလေးပေါ့နော်အဲ့တော့နေရလည်းအဖြူရောင်လို့ပဲမှတ်ထားပါတော့အပေါ်ကဒုတ်ချောင်းလေးတစ်ချောင်းထက်လိုက်ရင်ဒါအဖြူရောင်ဆိုတာဖြစ်တယ်ရှီတော့ဆိုတာရှိနေဟာခုနောက်တစ်ခုကဗျက်ခုဆိုတာရှိရပါတော့အဲ့တော့ရှီတော့ဤဆိုတာဖြူတော့เนาะရှီရကဆိုရင်စပိန်ဖြူကိုပြောတာဖြစ်ပါတယ်အဲ့တော့ဒီအပေါ်ကဒုတ်ချောင်းတစ်ချောင်းလေးတွေကွာပြီးတော့ဒါ
မှားပြီးဖတ်တတ်ကြပါတယ်ပေါ့နော်ဆိုရင်ဒါမဲ့ဆိုတဲ့ခန်းကြီးနဲ့နောက်တစ်ခုကဒါရှိကြီးပေါ့နော်ဒီလိုခန်းကြီးလေးတွေနဲ့ဒါကွာတာလေးတွေပြပြမယ်သူလည်းပဲအပေါ်ကထိတ်လေးတစ်ချောင်းပဲကွာတာဖြစ်ပါတယ်အော်တော့မဲ့ဆိုလို့ရှိရင်တော့တစ်ချက်နှစ်ချက်ပေါ့နော်3ချက်4ချက်5ချက်ရှိတယ်ဂျီဘွန်းဆိုတဲ့အရာမီစုကာရာဆိုလို့ရှိရင်အပေါ်တစ်ချက်ပါသွားမယ်နောက်ကတော့မဲ့လေးမျက်လုံးလေးဆွဲပေးလိုက်ရပြီပေါ့နော်အဲ့လိုမျိုးလေးဖြစ်ပါတယ်အဲ့တော့ပထမတစ်လုံးကတော့မဲ့လို့ခေါ်မယ်နောက်တစ်ခုအွန်ယော်မီနဲ့ဆိုလို့ရှိရင်မိုခုတို့ဘိုခုတို့ဆိုပြီးခေါ်မယ်ပေါ့နော်နောက်မခုတက်ခီဆိုရင်ရွေချက်မခုတက်ခီဆိုရင်ရွေချက်နောက်တစ်ခုမခုကြည့်ဆိုရင်ဒါစာအုပ်တွေမှာရှိတယ်မာတိကာတွေဒါမျိုးပြောတာဖြစ်ပါတယ်အောက်ကတော့ဒါတော့ရှိပေါ့နော်မီစုကာရာဆိုတဲ့အရာရှိတယ်ဒါမိမိကိုယ်တိုင်မိမိဂျီဘွန်းဆိုတဲ့ပုံစံမျိုးတွေဒါသုံးနေပေါ့နော်အဲ့တော့ဂျီဘွန်းဆိုရင်မိမိကိုယ်တိုင်နောက်တစ်ခုကဂျီဒိုရှာဆိုရင်ကာကိုပြောတာဖြစ်ပါတယ်เนาะဂျီဒိုရှာဆိုရင်ကာကိုပြောတာဖြစ်ပါတယ်အဲ့တော့ပေါ်တစ်ချက်လေးကွာလာနဲ့ဒါခန်းကြီးရဲ့အတန်ထွက်တဲ့အဓိပ္ပာယ်တွေမတူတော့ဖြစ်ပါတယ်ခိဆိုတဲ့တစ်ပင်ရဲ့ဟွန်းဆိုတဲ့စာအုပ်လေးရဲ့မှားတတ်ကြတယ်ပေါ့နော်အဲ့တော့မှားတတ်ကြတာဘယ်လိုတွေမှားတတ်ကြလဲဆိုလို့ရှိရင်ဒါဒီဟာဟွန်းလို့လည်းဖတ်ကြကြတယ်ဒါခိလို့လည်းသိကြတယ်ပေါ့နော်အဲ့တော့တစ်ချောင်းကွာတာကဟွန်းဆိုရင်တော့ဒီအောက်ကတစ်ချက်လေးကွာသွားမယ်ပေါ့နော်အောက်မှာပိတ်ထားတဲ့အရာလေးတစ်ခုပါမယ်ဒါမျိုးဆိုရင်ဟွန်းတို့မူရင်းတို့ဖြစ်သွားမယ်ပေါ့နော်အဲ့တော့ခိကတော့လွယ်လွယ်လေးပဲအဖိုက်ကပဲသင်ခဲ့ရတာသူကတော့ခိရှိတယ်နောက်တစ်ခုမိုခုတို့ဘိုခုတို့ဆိုတာရှိတယ်ပေါ့နော်အဲ့တော့မိုခုရောပြီးဆိုလို့ရှိရင်ဒါချက်တာပရိနေကိုပြောတာဖြစ်တယ်နောက်တစ်ခုကတိုင်းဘိုခုဆိုရင်တစ်ပင်ကြီးပေါ့နော်တိုင်းဘိုခုတစ်ပင်ကြီးနောက်တစ်ခုဟွန်းပေါ့နော်စာအုပ်လေးကဒီအလဲကတစ်ခုလေးကွာသွားတာနော်အလဲကပိတ်ထားလေးတစ်ခုလေးကွာသွားတယ်နောက်သူကတော့မွတ်တိုဆိုတာရှိတယ်ဟွန်းဆိုတာရှိတယ်ပေါ့နော်နီဟွန်ဂိုဆိုရင်ဂျပန်ဘာသာစကားနောက်တစ်ခုဟွန်းရဆိုရင်စာအုပ်ဆိုင်ပေါ့နော်အဲ့လိုမျိုးလေးတရားလေးမှတ်ထားပါဒီခန်းကြီးလေးကတော့လုံးဝလူတိုင်းမှားကြတယ်ပေါ့နော်လူတိုင်းမှားကြတယ်သူကတော့အဆုံးရယ်မဖြစ်သေးတော့ရယ်ပေါ့နော်ဖြူရှားဆိုတဲ့အရာရဲ့အဆုံးရယ်ဆိုတဲ့ဟာဖြစ်တယ်အဲ့တော့သူကလေဒုတ်ချောင်းလေးအတူရှိပဲကွာသွားတာကျန်တာတွေကတော့အတူတူပဲပေါ့နော်ပထမတော့အဆုံးဆိုလို့ရှိရင်အပေါ်တစ်ချက်ကတော်တော်ရှိတယ်နောက်တစ်ခုတော်တော်လေးဆွဲမယ်အောက်ပြီးခါမှာကျွန်တော်တစ်ပင်ပုံစံမျိုးလေးဖြစ်သွားမယ်ပေါ့နော်နောက်တစ်ခုကကြတော့မဖြစ်သေးတော့အရာကအပေါ်ကတိုးမယ်အောက်ကရှည်မယ်ပြီးမှတစ်ပင်ခန်းကြီးလေးဆွဲပေးလိုက်မယ်ပေါ့နော်ဒါလေးဒီရှာလေးမှတ်ပါအပေါ်ကရှည်တာကရင်ဘာလို့လဲဆိုရင်ပိတ်ရက်တို့နှစ်ကုံတို့ကုံတာဆုံးတာဒါမျိုးကိုပြောတာဖြစ်တယ်ပေါ့နော်သူကတော့အဲတို့မတ်တို့ဘတ်တို့ဆိုပြီးတော့တယ်အဲ့တော့ရှူမတ်ဆိုရင်ရုံပိတ်ရက်ပေါ့နော်ရှူမတ်ဆိုရင်ရုံပိတ်ရက်ကိုပြောတာအဲ့တော့နင်းမတ်ဆိုရင်နှစ်ကုံပေါ့နော်ဒီလိုမျိုးလေးဖြစ်တယ်နောက်တစ်ခုအီမတာရှိတယ်နောက်တစ်ခုမိဆိုတာရှိတယ်ပေါ့နော်မိတိုင်းဆိုလို့ရှိရင်အနာဂတ်ကိုပြောတာဖြစ်တယ်ပေါ့နော်နောက်တစ်ခုကမိတေးဆိုတာမတတ်မှတ်ရသေးရှင်းပေါ့နော်ဒီလိုမျိုးလေးတရားလေးမှတ်ပါအဲ့တော့ဒီလိုကြိုးကြည့်တဲ့ဗီဒီယိုလေးတွေဆက်ပြီးကြည့်ချင်တယ်ဆိုရင်အကောင့်လေးကို follow လုပ်ခဲ့ဦးမမိပါနဲ့တကယ်ရှင်းတီအောင် share သွားပေးပါအောင်ဆုံးဖြတ်ကြည့်ပေးတဲ့ကျေးဇူးတင်ပါတယ်ဗျ